New York မျိုးရောင်မျိုးရှိတိုင်းစခွဲမှာစနစ်တန်ရှိတဲ့ဖက်လောင်အရေးအတွင်ဖျော်ဖြေရေးအစီအစဉ်တွေတင်ဆက်ပြီးရာသီဥတုပြောင်းလဲမှုကိုသတိပေးတဲ့အစီအစဉ်တစ်ခုကိုပြုလုပ်ခဲ့လို့သိရပါတယ်။အမေရိကန်အနေနဲ့ပါရီရာသီဥတုပြောင်းလဲမှုဆိုင်ရာသဘောတူညီချက်ကနေထွက်ခွာခြင်းပြုမပြုနေပတ်သက်ပြီးထင်ကြီးအမျိုးမျိုးထောက်သမ္မတထွန်းကပြုလုပ်ထားချိန်မှာအခုလိုစနစ်တန်ရှိတဲ့ဖက်လောင်အရေးအတွင်ဖျော်
ဒီလိုဆောင်ရွက်ဖို့အတွက်လောင်ကန်တိစောက်စရိတ်ဟာဒေါ်လာ9,300ကျပ်ပါတယ်။ဒီလိုဆောင်ရွက်တာဟာရာသီဥတုပြောင်းလဲခြင်းကိုသတိထားမိစေဖို့လူမညာရှင်တို့ကဖန်တီးထားတာဖြစ်ပါတယ်။စနစ်တန်ရှိတဲ့အဲ့ဒီဖန်ဆောင်အိမ်အတွင်းမှာဇွန်လတရနေ့ကစတင်ပြီး၃ရက်နေ့အထိအချိန်အပိုင်းအခြားလိုက်ရေတွေပြေးရှင်း ခန်းချောက်သွားတဲ့ပုံစံမျိုးဖန်တီးထားတာဖြစ်သလိုကမ္ဘာသိပ်ပံပေါ်တော်ထိမ့်မဲ့အဖြစ်ဆောင်ရွက်တာဖြစ်တယ်လို့လည်းသိရပါတယ်။အလက်ကျဖျော်ဖြေသူတွေကတော့ရေအတက်ကျပေါ်မူဒီကတင်ဆက်ပေးနေကြတာဖြစ်ပြီးလောင်ကန်ထဲကိုလူဝင်သွားတာနဲ့ရေကလည်းတုံးထောင်900ကိုမြန်ဆန်စွာရွှေလျားစီကျင်တာဖြစ်တယ်လို့အာလီမော်နီအော်ပရာလုပ်ငန်းကအနုပညာဒါရိုက်တာလာချန်ကပြောပါတယ်။ တိုင်းစကွဲမှာနေစဉ်လူပေါင်း4,000ခွဲနီးပါးဖြတ်သန်းသွားလာနေကြတာဖြစ်တဲ့အတွက်မန်ဟတ်တန်ရပ်ကွက်သားတွေရဲ့အကောင်းဆုံးတုတ်ပြန်မှုကိုရရှိမယ်လို့စီစဉ်သူတွေကမျှော်လင့်နေရလို့လည်းသိရပါတယ်။အခုနှစ်မှာရာသီဥတုကလူသားတွေရဲ့ကာဗွန်ထုတ်လွှတ်မှုနဲ့ပတ်သက်ပြီးအလေးထားမယ့်အရာဖြစ်တယ်လို့ကမ္ဘာသိပ္ပံပွဲတော်ကိုပူးတွဲတည်ထောင်သူ Brian Green ကဆိုပါတယ်။သမ္မတထရန့်အနေနဲ့အမေရိကန်ကိုပါရီယာတီဥတုသဘောတူစာချုပ်ကနေဆွဲထုတ်ဖို့ရည်ရွယ်နေတာနဲ့ပတ်သက်ပြီးအမေရိကန်မီဒီယာတွေကဖော်ပြမှုတွေအပေါ်လဲစိတ်ပျက်ဖို့ကောင်းတယ်လို့ Brian Green ကဆက်လက်ပြောကြားနေရလို့သိရပါတယ်။